โอเคအခုကကျွန်တော်တို့ကအရင်တကလာကျွန်တော်လက်တစ်ပြက်ရေးလိုက်တာတော့မှကျွန်တော်တို့က line animation ဆိုပြီး animation ကျင်ညာပြီးဘာအတွက်လဲအဲ့ line အဲ့ animation အတက်တော့ဘာအောင်လုပ်ပါလဲသူက rotate က line ကိုလုပ်ပါလဲเนาะအဲ့ဒါကကျွန်တော်တို့မှ animation လာပြီးတော့ကျင်ညာပြီးမှရင်သူ့ကို reference လုပ်ပေးမယ် line ai အနေက x equal to a r i m e t m a t i y animation u t ဆိုပြီးတော့ dot ဆိုပြီးလုပ် animation ဝင်တင်မယ် get application code idea r dot ane dot line rotate ပေါ့เนาะโอเคตัว line rotate ยาไปဆိုရင်เนาะကျွန်တော်ကြည်ညာပြီးတော့အသုံးလို့ရပြီဒါပေမဲ့သူ click lecture ထည့်ရအောင်မယ် line ai anin dot set animation lecture this လို့ပဲထည့်မယ် override လုပ်ဆရာမလို့ဘာကြောင့်လဲဟာမှာ override method သုံးဖို့ရှိပြီဒါမလို့တော့မဟုတ်လုပ်ပြီးသားလို့ပြောရတယ်เนาะအဲ့တော့ line anin အတွက်ကျွန်တော်က line anin ကဘာလုပ်မလဲ line က button 2ကို click နေတာနဲ့ button 1လေး level မယ်သူ့ရဲ့ button 1 animation နဲ့ line ကကြတော့လဲ start animation ဘာသူ့ရဲ့ line animation နဲ့ level မယ် save all တစ်ချက်နေမယ် pay error တစ်ချက်လုပ်ကြည့်မယ်အနောက်ဘက်ရှော့တစ်ပါးနဲ့ပဲလုပ်မယ်ခဏဆောင်ရမယ်ခဏဆောင်ပြီးကျွန်တော် run ရမယ် There we go ရပြီအဲ့တော့ button 2ကို click နေရင် line လဲလည်မယ်ဟိုအောက်က button 1လဲလည်မယ်အဲ့တော့ button 2နဲ့ button 1မှာဝင်အတွက်ကြောင့်မိတ်ဆွေတို့ကျွန်တော်တောင်းပန်ပါတယ်ဘာကျွန်တော်လည်းလုံရင်းနဲ့ပြောရင်းနဲ့ဆိုတော့အာယုံရဲ့နောက်ကိုလည်းဟိုကအဲ့ဒါပဲအဲ့ဒါပြန်လာရှိအောင်ထားလိုက်အဲ့တော့ကျွန်တော်က button လေးကိုနှိပ်တာနဲ့ click sound လေးထည့်မယ်အာပြီးရင် button ကိုကအမြဲတမ်းကျွန်တော် run လေးရှင်ပထမချိန် button ကိုနှိပ်ရင်ကျွန်တော် run မယ်ဒုတိယချိန် button ကိုနှိပ်ရင်ရက်မယ်အဲ့ဒါကိုဘာလုပ်မလဲလုပ်မယ်ဆိုတော့ကျွန်တော်ဘာလဲလုပ်ရမလဲလေးဆိုလို့ကျွန်တော်ပေးရတဲ့ idea ဘိုင်းမယ် account လုပ်ပြီးသွားပြီ private boolean boolean ply play x equal to false လို့ထားမယ်ဟုတ်ပြီ play ရပဲချိန်အမြဲတမ်း false ဖြစ်နေမယ်ဒါပေမဲ့ button ကို click နှိပ်တာနဲ့ကျွန်တော်က ply PLAY PLAY X equal to not PLAY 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 မဟုတ်ဆိုတော့ FOR မဟုတ်တော့ button ကို click နေတာ ਨੇ true ဖြစ်သွားမယ်အဲ့လိုပဲနောက်ချိန်နေကြတော့ true မဟုတ်တော့ FOR ပြန်ဖြစ်သွားမယ်အဲ့တော့ if again များ PLAY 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 ဖြစ်နေတယ်ဆိုရင် PLAY double X equal to PLAY ပေါ့ဒါဆိုရင်ကျွန်တော် PLAY လိုက်မယ် PLAY က sorry PLAY PLAY က true ဖြစ်နေတယ် PLAY double X equal to true ဖြစ်နေရင်အလုပ်လုပ်မယ် X ဒါမှမဟုတ်ရင် X ဆိုတာမဟုတ်ခဲ့ရင်ပေါ့ PLAY က FOR ဖြစ်နေခဲ့ရဆိုရင်တော့BTN1 မှာရှိတဲ့ animation ကို CRD က clear animation ဆို animation တွေဖြတ်ပြမယ်အဲ့လိုပဲ line.clear animation ဆို animation တွေဖြတ်မယ်ဆေးလိုက်မယ်ကျွန်တော်ပြရမှာဆိုတစ်ချက်တိတ်လိုက်မယ်ပုံမှန်အဖြစ်ကျွန်တော်က rotate လုပ်နေတာဟို360အဲ3 30စက္ကန့်အတွင်းမှာ360အချိန်3ချိန်တစ်ချိန်လှည့်နေတယ်အဲ့ပြီးတော့ infinite ဆိုတော့ infinite ဖြစ်တဲ့အဆုံးစားမဲ့လှည့်နေတာအခုတော့ကျွန်တော်တို့က button ကို click နေရင်စမယ်နောက်တစ်ချိန် click နေရင်ရမယ်နောက်တစ်ချိန် click နေရင်ပြန်စမယ်စတဲ့ဖြစ်လောက်ထားလိုက်အဲ့တော့ခဏစောင့်ကြည့်မယ်အချိန်ဒီဘယ်လောက်ထိပြောင်းသွားလဲလို့ပြီးရင်မိတ်ဆွေတို့ကျွန်တော်ဆောင်းပူ object အကြောင်းသင်ပေးမယ်ဆောင်းပူဘယ်လိုတည်ဆောက်ရလဲဆိုတော့ gain နဲ့ animation တွေမှာကျွန်တော်အတန်အတူလေးထည့်ခြင်းနဲ့ဒိုင်းဒိုင်းလို့ဒုံဒုံလို့မှာအတန်အတူလေးတော့ဗျာတန်ရှည်မဟုတ်ဘူးအဲ့လိုအတန်လေးထည့်ခြင်းကျွန်တော်က audio media player ကိုမသုံးသုံးတဲ့အခါကျရင်ဆောင်းပူကိုသုံးတယ်အတန်တူလေးတွေမှာဥပမာ keyboard sound လို့ပါလို့ဆိုရင် click click လို့ဟို Facebook pop ဆိုတဲ့ sound လို့အဲ sound လေးအားလုံးကကျွန်တော်တို့က sound ပူးနဲ့သုံးရတာတချို့ကတဘောမပေါက်တော့ audio manager နဲ့သုံးမိကြတယ် media player နဲ့ sorry media player နဲ့သုံးမိကြတယ်အဲ့တော့ button 1ကို click နှိပ်လိုက်ရင်လဲနေမယ်ပြန်ပြီး click နှိပ်လိုက်ရင်ရက်သွားရမယ်နောက်တစ်ချိန် click နှိပ်တယ်ပြန်လဲမယ်နောက်တစ်ချိန် click နှိပ်ရင်ရက်သွားရမယ်တရားဝင်ကိုအဲ့တော့ကျွန်တော် sound ပူး object သွားလုပ်မယ်အဲ့တော့ sound ပူးကိုဒီဆောင်မယ် private sound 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 p o s p အဲ့တော့ဒီ sound book ကဘာအလုပ်လုပ်လဲဆိုတော့သူကအတန်တူလေးတွေကို play တာအတန်ရှည်ကြီးကို play တာမဟုတ်ဘူး sound book ကျွန်တော်တစ်ချက်ထား sound book ကို import လုပ်ပြီးရင်ကျွန်တော် private ဆိုပြီးတော့ sound book play မယ်ဆိုရင် integer data type CRIPPY clip ပြီးဆိုပြီးတော့ sound book ကိုကျွန်တော် play မယ် integer data type sound data type တက်မှတ်ရမယ်သူက integer data type တော့ sound အဲ့တော့ clip ဆိုပြီးမှတ်တာပြီးရင်ကျွန်တော်စပြီးတော့class စပြီးအလုပ်လုပ်တာနဲ့ animation တွေတိဆောက်ပြီး button click မလိုက်ခင်button click လိုက်ခင်မှာကျွန်တော်တို့က sp is equal to new sound book ဆိုပြီးတစ်ချက်ပြလိုက်ပါရမီတာ3ခုတောင်းနေတယ်ကျွန်တော်တို့ bari နဲ့ဒီမှာ mouse လာထောက်လိုက်ကြည့်လိုက်ရင်ပထမပါရမီတာ maximum string ဆိုတာကဒီ string ဒီအတန်ကတပြိုင်တည်းမှာဘယ်နှချိန် play နိုင်မလဲဆိုတာပြောတာကျွန်တော်တို့က5ချိန်လောက်ထပ်ထားလိုက်မယ်ဒုတိယပါရမီတာ string type နဲ့ string အမျိုးအစား string type က audio string type အမျိုးအစား describe in audio manager audio manager မှာပေါ်ပြရမယ်ဥပမာအားဖြင့် gain တို့ application တို့စသဖြင့်ပေါ့ကျွန်တော်ကဘာလို့ပြောမှာလဲ gain တော့မဟုတ်ကျွန်တော်ကဘာလဲ audio audio mamg mamg manager doc ဆိုပြီးတော့ scream_music music မျိုးစားပေါ့နော်
Okay, now a sound quality, sound quality. Quality is a lot of them. Sample rate in the ratio may currently have no has no effect. Lolo de ma to no effect machine, but use default, use zero for default. Default in a zero don't we are at a zero at the manager. Sound booger de sounding. Pinjo, a sound of limit down the sound. A danger of general baro pigle, CRI, PPY, clippy, x equal to SP dot. So we don't know where they met down, sorry. အဲ့တော့အတန်းဝင်တယ်ဆိုတော့ပါရာမီတာ၃ခုပါရာမီယူအဲ့တော့ contact စေ integer data resource id ရဲ့ပြီးရင် priority ရဲ့အဲ့တော့contact ကတော့ကအပလီကေကေကအပလီကေးရှင်းကိုနေဆိုဒီ class ကိုရရပြီလိုက်ရီဆော့ id ဒီမှာကျွန်တော်ကအမှတစ်ချက်နှစ်ပုံလာထည့်ပေးလိုက်မယ်တစ်ချက်နေအားလုံးကစလုံးအသေးနဲ့ပြရမယ်ဒါနေဆော့ ID ကကျွန်တော်ကပလေးဆိုတဲ့ဆောင်းဆိုတော့ပလေးအတွက်ဆိုတော့ ဒုတိယထပ်အရေးကြီးလေးပေါ့ဗျာနော်အဲ့လိုပြောတာအဲ currently has no effect လောလောဆယ်တော့ကျွန်တော်တို့တရားဝင်မရှိသေးဘူးဒါပေမဲ့နောက်ပိုင်းဟိုထည့်လိုက်နောက်ပိုင်းတရားမှုထည့်လိုက်ရင်သူတို့ကုတ်ပြောင်းလိုက်ရင်အသုံးဝင်အောင်လို့ဟိုကက်ပီတီဗက်ဖြစ်အောင်လို့ညီအောင်လို့ပေါ့ဗျာသူတို့နောက်ထည့်တဲ့ကုတ်တွေနဲ့လိုက်လျောညီချိုးမှုရှိအောင်ဆိုရင်တော့ဝမ်းအောင်ထည့်ထားလို့ပြောထားတယ်အဲ့တော့ကျွန်တော်ကလည်းဒ
လောကဆာလာချမရဘူးမရလည်းကိစ္စမရှိဘူးဘတ်ဟို animation စတဲ့ play တဲ့အချိန်မှာကျွန်တော်တို့ကအာ sp. stella play လာ sp. play အဲ့တော့ sp. play ကိုလာခေါ်ရင်လာပြီ parameter တွေအများကြီးဘယ်အချိန်မှာကျွန်တော် play မအောင်သိရင်တော့မေးဆို button 2ကို click လိုက်လိုက်ရင် button 1ကလဲမယ် button 1လဲတဲ့အချိန်မှာကျွန်တော်ကစာပြီးတစ်ချိန်ကို play မယ်အဲ့တော့ sound id လို့ပြောတယ် sound id ကကျွန်တော်ဘာလို့တတ်မှတ်ခဲ့လဲ clip ပြီးပေါ်မှာကျွန်တော်တို့ဒီဆောင်ခဲ့ sound id cippy clip ပြီးအလက်ဘောလုံးလက်ဘောလုံးနဲ့ right ဘောလုံးကိုကျွန်တော်တစ်ချက်နားလည်အောင်ကြည့်မယ်လက်ဘောလုံးကအလိုင်းဝါရှင်းရှင်းလင်းလင်းမရှိဘူး Okay လက်ဘောလုံးက value က0နဲ့1တည်းရေးစေတယ်0ဆိုအနည်းဆုံးပေါ့အတန်း1ဆိုရင်အကျယ်ဆုံးအဲ့တော့သူက float value ဖြစ်လို့တည်းမိတ်ဆိုတော့တော်တော်မှကိထဲလို့ရတယ်0.5 to 0.6 တော့ပေါ့ Okay အဲ့လိုပဲကျွန်တော် right ဘောလုံးနဲ့တိုင်းပဲဖြစ်မယ်ထင်တယ်အာခံမှန်းတာပေါ့ right ဘောလုံးနဲ့တိုင်းပဲ0နဲ့1တည်းအဲ့တော့ကျွန်တော်ကဒီမှာလာပြီး1လာထည့်တာpriority queen priority อ่ะကျွန်တော်တို့ကဘသူကအရင်လာမလဲဆိုတော့ priority อ่ะ string priority 0က lowest priority 1က higher ဖြစ်နေမှာထင်တယ်ကျွန်တော်အဲ့တော့ string ကိုကျွန်တော် priority ဘယ်လိုအရေးမကြီးဘူး0ပဲထားလိုက်ဘာကြောင့်လဲဆိုတော့ကျွန်တော်အခု play မှာတချင်းတစ်ပုတ်ပဲပါတယ်ကျွန်တော် application မှာ၅တချင်းမဟုတ်ဘူးလေ sound auto လေးတစ်ခုပဲပါတယ်၅ခု save လောက်မှမပါတာပူစရာမလိုဘူး loop ကိုကျတော့ကျွန်တော်တစ်ချက်သွားကြည့်မယ် loop က loop paper မှာအချင်းချင်း play မှာထင်တယ်အဲ့တော့လူကိုတစ်ချက်ကြည့်မယ်ဆိုရင်လူရဲ့မုတ်က0ဆိုရင် no loop minus 1ဆိုရင် loop forever အဲ့တော့တစ်ချိန်တစ်ချိန်ဆက်ပြီးတော့အတန်တွေဆက်တိုက်လာနေမယ် minus 1ဆိုကျွန်တော်ကတစ်ချိန်ပဲ play မယ် 0 အဲ့လိုပဲ rate ကိုကြတော့ကျွန်တော်ပါထားမလဲဆိုတော့တစ်ချက်သွားကြည့်မယ် rate ကကြတော့ playback rate 0 1.0 ဆို normal playback range က0ကနေ2ထိတက်မှတ်လို့ရတယ်ကျွန်တော် 1.0 ပဲ1ပဲပေးထားလိုက်မယ် 1.0 ရဲ့1.0 ဆိုတော့ double တိုက်ယူရတယ်နော်ကျွန်တော် 1 ပေးထားတယ်သူ့လိုလိုပြောင်းပေးနိုင်မယ်ပေးရတော့တစ်ချက်လုံးလိုက်မယ် error factory device နဲ့ run လိုက်မယ်ခဏဆောင်ရမယ်ဒါ sound pool object မိတ်ဆွေတို့ကျွန်တော်အမြန်တင်သွားရဆိုရင်မိတ်ဆွေတို့သဘောပေါက်ပါမယ်အာ time out တယ်ဗျာ emulator time out ဆိုတော့ကျွန်တော်နောက်တစ်ချိန်ကြိုးစားကြည့်မယ်မရရင်တော့ကျွန်တော်ဟို emulator ကိုဟိုးဆက်ပြန်လုပ်ရအောင်နော် refresh ပြန်လုပ်ရအောင်ရပါစေနောက်ဆို refresh ပြန်လုပ်ရင်အစားပြန်သွားမှကြာမယ် okay refresh ပြန်လုပ်ရမယ်ကျွန်တော်ခဏ view ရက်လိုက်မယ်ရက်ပြီးတော့ refresh လုပ်မယ်ပေးမိတ်ဆွေတို့စီကိုကျွန်တော်ပြန်လာ okay emulator ရော app running ဖြစ်သွားပြီကျွန်တော် application ကိုလည်းစ run ထားပြီတတ်တော့မတတ်လာတဲ့ခဏဆောင်ပြီးလိုက်install လုပ်နေတယ်ဒါဝင်တော့ကျွန်တော်ဘတန်ကိုနှိပ်လိုက်မယ်အတန်ထွက်မယ် cycle အောက်က cycle အနီးလည်လဲမယ်ဒါဝင်တော့အတန်နဲ့တိုးနေတယ်တက်ချက်ပါအဲ့တော့ပြန်နှိပ်မယ်ဒါဝင်တော့ပြန်ရလိုက်မယ် now scope ပြန်နှိပ်မယ်အာဒီအားသုံးဝင်လို့ထင်ရမယ်မိတ်ဆွေတို့နောက်ပိုင်းကျရင် login system တွေပါတယ်ကြာရင်ကျွန်တော်ကနောက်ပိုင်းမိတ်ဆွေတို့ async tag ဆိုပြီးတော့ asynchronous tags နဲ့ကျွန်တော်တွဲတင်ပေးလိမ့်မယ်နောက်ပိုင်း cloud story ပေါ့ဗျာ cloud story ဆို
login ဝင်လာတော့သူ website ကနေ login ဝင်လာတော့ cloud storage လောက်တာတော့အဲ့ကျရင် login နဲ့ register မှာဒါလေးသုံးပြီးတော့ကျွန်တော် login လုပ်တဲ့ခါကျရင်ဒင်းဆိုပြီးတော့အာ register လုပ်နေရဲ့ဘယ်လိုပြောမလဲ progress ကိုကျွန်တော်ပြလို့ရတယ် progress ဘာလို့ကိုယ်ရင် custody ဖောက်အောင်နော်ကျေးဇူးများတင်ပါတယ် wifi ကိုလာပါ codominia.com